ဆက်စလက်ဆွတ်တို့လက်ထက်လက်ဆွတ်တို့ဆိုတာနိဘာဖြစ်လို့ဘယ်ဘက်လက်လက်တွေမှာဝှကြတယ်ရှေ့ခေတုံးကတော့အဲ့ဒီဘယ်ဘက်လက်လက်တွေကသွေးကြောင်းနေနေနှလုံးသားနဲ့ဆက်နေနေအဲ့ဒါကြောင့်မလို့လဲနှလုံးသားနဲ့ပတ်သက်တဲ့လက်ဆွတ်လေးတွေကိုအဲ့ဒီဘယ်ဘက်လက်တွေမှာအမြဲတမ်းဝှကြတယ်ဖြူလဲကုန်တဲ့ချစ်သူဖြစ်တာနည်းနည်းကြော်ရအောင်နော် ပါကြောင်ပြောင်းလဲသွားလဲဆိုတာအကောင်းသိတယ်